Alome Mingalava, Jano Kubyobia Bimagalo, Kuga Pirima, Ku la Kudbojare Birima, Lilo Tare, Porua Lotare, Porua Lotione, Lilo Shine, Dabime, the Chalu Rile, Dima Jaude, Suino, Jano Biomeniline, Lojiva, the Chalu, Media, Buloni Vepare, Kudiaube, Dishia Mepare, Kuga Ribeo Jade, Dvojare. ဒီဘီမှာကိုကလိုက်လုပ်ထားတယ်ကိုချိနေရယ်ကိုကအပင်းနေရယ်ဆိုတာကိုသူများကိုမတိစေချင်ဘူးဒါပေမဲ့ဒီဘီမှာလည်းလိုက်လုပ်ရှင်နေဆိုရင်ဒီနေ့ကအရန်ရိုးချင်းပြီးအရန်လွယ်ကူပါတယ်ကျွန်တော်တို့ရေဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်တို့ရေတစ်ချက်ကျွန်တော်ပြောပြပေးပါမယ်ကျွန်တော်တို့ရေပထမဆုံးအနေနဲ့ဒီဘက်ကညာဘက်တောင်မှရှိတယ်မြေကြောင်တောင်ကြောင်လေးကိုတစ်ချက်နှိပ်လိုက်ပါ မော်ဆွန်းနေရတဲ့ကျွန်တော်တို့ဒီမှာဆိုရင်စတင်းရပါပဲစီကိုတစ်ချက်နှိပ်ပါပါပြီးရတဲ့ကျွန်တော်တို့ဆက်ပြီးတော့စတင်းဆိုတာလေးကိုတစ်ချက်နှိပ်ပြီးပါဒီနေရာမှာတချို့ဖုန်တွေမှာစတင်ထားလို့ရတယ်နည်းနည်းကွာမှုရှိမှာပေါ့နော်စတင်ကောင်းမှုကောင်းမှုရှိတဲ့အတွက်ချာအရန်ခံနေမယ်ခါကျတော့လွယ်ကူလိမ့်မရှိဘူးအဲ့ဒီအတွက်အစင်ပြေအောင်လို့ကျွန်တော်တို့ရေအပေါ်စိုက်ပါမှာ ဆာရေးချလိုက်နေရာမှာတစ်ချက်ထောက်ပဲထောက်ပြီးရကျွန်တော်တို့ရေပါပါစီလို့တစ်ချက်ရိုက်ချလိုက်မယ်ပါပါစီဒါဆိုရင်တော့ပုံစံလိုဂိုလေးတစ်ချက်တွေ့ရမယ်เนาะအဲ့ဒီဟာကိုတစ်ချက်နှိပ်လိုက်ပါပြီးရတယ်ကျွန်တော်တို့ရေအပေါ်နည်းနည်းဆွဲတင်လိုက်မယ်ဆိုရင်ဒီမှာဆိုရင် who can see the people be list your followers ဆိုတာလေးကိုတစ်ချက်နှိပ်ပေးပါ ဒီမှာဆိုရင်ကျွန်တော် prep မှာထားရတယ်တကယ်လို့ရော prep မှာထားရမှာဆိုရင်ကျွန်တော်တို့ရေ follower တွေကိုကျွန်တော်တို့က baby တွေမှာ follower လောက်ထားတယ် baby တွေမှာ like လောက်ထားတယ်ဆိုတာကို like လောက်ထားတယ်ဆိုတာကို ကိုယ့်ရေတငယ်ချင်းမဟုတ်တဲ့လူရော ဘေး တစိမ်းနေရပါကျွန်တော်တို့ရေတည်ရှိနိုင်မှာဖြစ်ပါတယ် တကယ်လို့ဒါ friend မှာလောက်ထားမှာဆိုရင်ကိုယ့်ရဲ့တငယ်ချင်းတွေကလားကိုဘေးဘေးမှာ follower လောက်ထားလေဆိုတော့ဒီရှိနိုင်မှာဖြစ်ပါတယ်တကယ်လို့ဘယ်သူမှမသိစေချင်ဘူးကိုတယောက်ပဲသိစေချင်တယ်ဆိုရင်ကျွန်တော်တို့ရေအုံးနေမိမှာလောက်ရမှာဖြစ်ပါတယ်ဒီလိုမျိုးအုံးနေမိမှာပြောင်းထားမှာဆိုရင်ကိုကဘယ်သူနဲ့ဖက်ကိုကဘယ်သူဘေးဘေးတွေမှာ follower လောက်ထားတယ်ပေတွေမှာ follower တွေကျွန်တော်လောက်ထားလဲပေတွေမှာ follower တွေကိုကျွန်တော်လောက်ထားလဲပေတွေ follower တွေမှာမတွေ့ရလို့ဖြစ်ပါတယ်အားလုံးပဲအစီအမေကြပါစေကျွန်တော်ရဲ့ channel လေးကိုလည်း subscribe like လေးပြုလုပ်ပြီးပါလို့တောင်းဆိုပါတယ်